ုတက်ယုံနဲ့ဒီ competency တွေကမြဲမသွားပါဘူး तू စဉ်းစားရင် तू များမစဉ်းစားနိုင်တဲ့ထူထောင်ဝင်နေပြီးတော့ तू ကစဉ်းစားလို့ရှိတယ်လို့စဉ်းစားနိုင်စွမ်းရှိတယ်လို့ဖြစ်တယ်ဆိုပြီးတော့ဒါအများကနေပြီးတော့မှတချို့ခက်ခဲတဲ့ကိစ္စတွေဆိုရင်ယုံကြည်ပူဇော်ကြတာတွေလည်းရှိပါတယ်သိလို့စိတ်စူးစမ်းလို့စိတ်ကျင်းပြတဲ့လူတွေဟာအများရန် active ဖြစ်ပါတယ်ပေးလိုက်တဲ့တာဝန်ကိုလက်ခံယူနိုင်စွမ်းရှိဖို့အရေးကြီးပါတယ်သူများရဲ့ခံစားချက်ကိုလည်းသိတယ်ကိုယ်ခံစားချက်ကိုလည်းသိတယ်အဲ့ခံစားချက်အပေါ်မှာခံစားပြီးတော့လည်းရုံးကြည့်ကြည့်ဖြစ်အောင်ပြုမှုပေးတာဖြစ်ပါတယ်။နောက်လိုက်လို့ပြောလိုက်တဲ့အတွက်ကျွန်တော်နောက်ကလိုက်ရတယ်ဆိုတဲ့အမျိုးနဲ့ကျွန်တော်တင်နေကြမှရှိပါဘူး။ဒီကိုယ့်အဖွဲ့အစည်းရနေပြီးတော့ပံ့ပိုးမှုတွေအကောင်းရင်အကောင်းတလို့လေးပဲသူ့ရဲ့ဒီ performance တွေကကျွန်တော်တက်လာနေပါတယ်။ကို initiate လုပ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးအရေးစိုက်ပြီးဖြစ်စေအရေးတရူမရှိဘူးဖြစ်စေကိုယ်လည်းကိုယ့်အလုပ်ပေါ်မှာကိုယ်အရေးတရူလုပ်မယ်interview တဲ့ interviewer တွေနဲ့စကားပြောတဲ့အခါမှာလည်းပဲကျွန်တော် eye contact အပြည့်အဝယူပြီးတော့ပြောစင်ကြပါတယ်တကယ်ပဲ martin လုံနိုင်နေဆိုရင်တော့အချိန်ထဲမှာသူတို့ကအလုပ်တွေအများကြီးပြီးမြောက်တဲ့အတွက် efficient ဖြစ်ပါတယ်အကောင်းရင်စိတ်နဲ့ကိုဒီလိုတွေးပါမယ်လုပ်ငန်းခွင်မှာပဲဖြစ်ဖြစ်အပြင်လောကတွေမှာပဲဖြစ်ဖြစ်တနေ့တာကိုယ့်ရဲ့အလုပ်တွေကိုကျွန်တော်တို့စီပြီးတော့ခြာရေးလိုက်မယ် basic ကလေးတွေဝင်ပါနေပြီဆိုရင်သူတို့ရဲ့ separation ကပေါ်လွင်လာမှာမဟုတ်ပါဘူးကိုယ့်ရဲ့ရင်ထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့တွန်းအားကြောင့်ဖြစ်လာတဲ့ motivation တွေအရန်ကိုခံရတာစီဖမ် caring for well being